သူရဲ့မွေးစားတဲ့ကျေးဇူးကိုဆက်ပြရသေးဆိုပြီးတော့အကုန်ပေးလိုက်မွေးကျေးဇူးကိုဆက်တာအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ချန်နယ်မှာကြိုဆိုပါတယ်ကျွန်တော်ရဲ့ချန်နယ်ကဒေါက်တာ2တရားမက်ဒီကိုတန်ဆန်ပြနေတာအကြောင်းကြည့်ရှုပေးဖို့တောင်းဆိုရှင်ပါတယ်ဓမ္မရှိကောင်သူတာဇမျှအားလုံးကိုစိတ်နှဖျားအစေထားဝစေချင်တာရှင်ကိုကြီးကျမ်းမာရှင်နဲ့ပြည့်စုံနေကြပါစေအဲ့တော့အဘယမင်းသားကပြောတော့အေးဒီပါစီမင်းမယူပါငါအိမ်ထဲမှာမင်းနေစရာအိမ်ဆောက်ဆိုပြီးတော့သူ့ကိုအိမ်သီးသန့်ဆောက်ဖို့တရားပါပေးလိုက်ဒါလေးလည်းမင်းအတွက်ပဲမိမမင်းယူပါတော့ဆိုပြီးတော့ပြန်ပေးလိုက်တယ်အဲ့ဒါနဲ့သူကအိုးနဲ့အိမ်နဲ့ဖြစ်သွားနော်ဘယ်ဘာလုံးစေကူအဲ့လိုအိုးနဲ့အိမ်နဲ့ဖြစ်သွားတဲ့အချိန်မှာငယ်ငယ်ရွယ်ရွယ်ပဲရှိသေးတာသူဒီတည်းခါပဲကုကသေးတယ်နောက်မကြခင်မှာပဲဖေမိသာရာကြီးဖေမိသာရာမင်းကြီးမှာယောဂဖြစ်လာပကန်ဒိုနာလို့စာပေထဲမှာဆိုတယ်ပကန်ဒိုနာဆိုတာစောဝါမှာအနာပေါက်တာနော်လက်ကောင်းလို့လို့ခါမျိုးပေါ့လက်ကောင်းဆိုတော့လက်ကောင်းကတမျိုးဒါအဲလက်ကောင်းလို့ခါဒွါရပပလဲမှာအနာပေါက်တဲ့ပကန္တလလို့ခေါ်တယ်သူတို့ကုရခက်တဲ့ယောဂတစ်ခုပဲမိမိတရမင်းကြီးထိုင်တဲ့နေရာမှာသွေးစရည်နဲ့အဲ့ဒါပေါက်တဲ့လူကဘယ်နေရာထိုင်ထိုင်သူထိုင်သွားရင်စိုးကြရင်တော့ပိုင်းဆိုတဲ့လက်ကောင်းရှိတဲ့လူတွေတို့အဲပကန္တနာရှိတဲ့လူတွေတို့အဲ့ဒါမျိုးဖြစ်အဲ့တော့ဘယ်ကြီးကြီးဝင်လဲတော်တွေကအများတန်းသွေးတွေနဲ့စိုးနေတော့မကြတဲ့ကြမောင်မမိတ်တန်ချွေရနေရရှေမောကြတာပေါ့ပျောက်ကြတာပေါ့နော်ပြင်းကြီးကအမျိုးသမီးလိုပဲဥဒုလာနေပြီဘာညာနဲ့ပြောချတာပေါ့အဲ့ဒါနဲ့ပြင်းကြီးအဖေမင်းသားကိုခေါ်ပြီးတော့ငါမှဒီလိုယောဂဖြစ်နေတယ်မင်းအဲ့ဒါဆေးသမားရှာဆိုဖေမင်းသားပြောတော့ရှင်မင်းကြီးကျွန်ုပ်အိမ်ကစီဝကအသက်လဲငယ်တယ်တော်လဲတော်ဆေးပြညာသိပြီပြန်လာသူလှုပ်ပေးပါမယ်ဆိုဘယင်းကြီးကိုဘယ်မင်းသားကိုလှုပ်လိုက်ဟိုတည်းစီဝကကိုလှုပ်လိုက်တာစီဝကကသူဆေးကိုလက်သေးသေးပါပဲထည့်သွားတာဆေးလွယ်အိမ်မပါဘူးဘယင်းကြီးဘာဖြစ်တယ်ဆိုတာသူသိလို့လက်သေးသေးမှာဆေးမုန်ကလေးထည့်ပြီးတော့လက်ထဲမှာပဲထည့်ပြီးတော့ယူသွားပြီးဘယင်းကြီးချီသွားဟိုကြတော့ချီပြီးတော့အဲ့ဆေးလေးနဲ့ဖျောက်ပြီးတစ်ခါပဲလိမ့်လိုက်တော့ပျောက်သွားတယ်ဘယင်းကြီးဘယင်းကြီးရောကပျောက်သွားပျောက်သွားတော့ဗိမိတရာမင်းကြီးကဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့သူ့ရဲ့ချွေးရံမောင်မမိတ်တန်900ကိုဘရက်တွေပါလေသူတို့ဟိုတန်းတာတဲ့အကုန်လုံးဆင်းယရနာပြည့်စုံတဲ့မင်းကမင်းသားမှာဆင်းတဲ့အတိုင်းပဲဝုတ်ခိုင်းပြီးတော့အဲ့ဒါတွေကိုချွတ်ပြီးတော့ပုံလိုက်တဲ့အခါယရနာပစ္စည်းပုံကြီးပေါ့ကဲမင်းစိတ်ကုပေါ့စိတ်ကုပေးလို့ဒီအမျိုးသမီး900ဝတ်ဆင်တဲ့ယရနာပစ္စည်းတွေကိုမင်းကငါအလုံးပေးတယ်ရှ िख ိကတော့အဲ့လိုပေးတတ်တယ်ဘရင်နေရာလေမြမသမိုင်းမှာတော့ရွှေပုံကျုံမင်းဆိုတာရှိတယ်စကိုင်းမှာမရှိခနာလို့ခေါ်နေကြတယ်မဟိယင်ကနာဖရာတဲ့တဲ့ရာဇသင်းညံဆိုတဲ့အမတ်ကြီးဟာတိုက်ပွဲတွေအနိုင်ရလို့တိုက်ပွဲပေါင်း30လောက်အနိုင်ရလို့တိုက်ပွဲကပြန်လာတိုင်းပြန်လာတိုင်းဒီပြင်းနေကနေပြီးတော့ရွှေပုံပုံပြီးတော့မင်းလက်နဲ့ဆန်းတဲ့လောက်ကျုံဒီပြင်းအိတ်ဒီပိုင်းနဲ့တော့မကျုံအောင်လက်ထက်ဆန်းတဲ့လောက်ကျုံယူဆိုပြီးတော့အဲ့လိုပေးတယ်ရှေ့ကဒါကိုရွှေပုံကျုံမင်းလို့ခေါ်တယ်သူကိုကဖရာကမနေသူကရာဇသင်းညံနှစ်ယောက်စလုံးပဲသူရဲ့ကောင်းနေတိုက်ပွဲပြန်လာလို့ရှင်ဘီရင်ကြီးကဆုချတဲ့အနေနဲ့ဘလောက်ရလို့ရေတွက်မနေဘူးခုခေတော့ဆာလာအိတ်နဲ့ပေးတယ်လို့ကြားဘူးတယ်ကိုတော်နေကဆာလာအိတ်နဲ့ယူသွားဆိုပြီးတော့ရေတွက်မနေတော့ပတ်စံချလာတယ်သူကအဲ့တော့ရွှေပုံကျုံမင်းဆိုတာအဲ့လိုကျုံပြီးတော့ယူခိုင်းတာအခုလည်းပဲဘီရင်ကြီးကသူ့ကိုတံပိုးဖြတ်မနေတော့ဘူးမောင်မ900မောင်မပိတ်တန်900ဝတ်ဆင်တဲ့အိုးတစားလေးကိုအကုန်လုံးဆင်းမြန်းပြီးအဲ့ဒါလေးကိုချုပ်ပြီးပုံလိုက်တဲ့အခါအဲ့ဒီရွှေတွေငွေတွေယရနာပစ္စည်းတွေကိုမယူတော့ဆိုစေကုကအနေနဲ့ပေးအဲ့တော့ဒီကကကျွန်တော်မျိုးတန်နေမယူပြရစေနဲ့ကျွန်တော်မျိုးကျေးဇူးကိုသာရှင်မင်းကြီးအတိမပြုပါဆိုအဲ့ဒီမှာဘီရင်ကြီးကဒါမယူတော့သည့်အတွက်ကြောင့်သူ့ကိုတမားတော်အရာခန့်လိုက်တယ်ဘီရင်တမားတော်ဘီရင်ကိုလည်းစိတ်ကူပေးရမယ်နန်းတွင်သူနန်းနေသားတွေအလုံးမောင်မမိတ်တန်တွေအလုံးတွေစိတ်ကူပေးရမယ်ပြီးတော့ဘီရင်ကြီးကယဟန်တန်ဃာတွေကိုကြီးညိုတော့ဖျားမှုရှိတဲ့တန်ဃာတွေကိုလည်းစိတ်ကူပေးရမယ်သူ့အဲ့လိုတောင်းပေးလိုက်တယ်နန်းတွင်ကျမ်းမာရေးနဲ့ယဟန်တန်ဃာရဲ့ကျမ်းမာရေးဆိုပြီးသူကုသဖို့ရရုပေးလိုက်တယ်။နော်ခန့်ထားလိုက်တယ်။ခန့်ထားရုံနဲ့မကဘူး။သူ့နေစရာအိမ်ကိုလည်းတည်တတ်။စောစောတုန်းကသူကအဖေအမင်းသားရဲ့အိမ်ထဲမှာဆောက်ရတော့ဝင်းထဲမှာဆောက်ရတော့ခုကသူ့အတွက်အိမ်နဲ့ဝင်းနဲ့သေးချာဘယင်းကြီးကပေးလိုက်တယ်။မြို့ပြင်ပွဲမှာလည်းပဲစီဝကံဘဝနာဆိုတဲ့တဲ့ဥယျာဉ်ကြီးတစ်ခုကိုဘယင်းကြီးကဆုချလိုက်။
အဲ့ဒါနောက်ပိုင်းကျလို့ရှိရင်သူကကြောင်းဆောက်ပြီးတော့လှူတာစီဝကတည်းရဲ့ဥယျာဉ်ဆာအဲ့ဒါဘိဗိတရမင်းကိုဆေးကုလို့ရလိုက်တဲ့တည်းရဲ့ဥယျာဉ်ကြီးပြီးတော့ဖခင်ကြောင်းဆောက်ပြီးတော့လှူထားတယ်အဲ့ဒါအဲ့ကြောင့်လည်းသူရလိုက်တယ်အဲ့ဒီဥယျာဉ်ကြီးကိုလည်းဘုရင်ကြီးပေးတယ်နောက်တစ်ခါတနေ့တနေ့အခွန်တသိန်းထွက်တဲ့ရွာတည်းရွာကြီးတရားကိုလည်းပဲရွာစားအဖြစ်ခံပေးလိုက်တယ်အဲ့တော့သူကအများကြီးရသွားတယ်ပေါ့နော်ခန်းခန်းနာနာတကယ်ကိုဟိုဆုလက်တည်းရသွားတယ်ဒုတိယကြိမ်ဆေးကုတာနဲ့ပဲအဲ့ဒီသူရသွားတယ်အဲ့တော့ဘုရင်တမန်တော်ကြီးဖြစ်တဲ့အခါကျတော့နောက်တတိယယောဂတေကဘာလို့ဆိုဘယ်သူတုံးဆိုရာဇဂျုံမျိုးကတထေးကြီးသူလည်းပဲခေါင်းကိုက်ယောဂဆွဲနေခုနှစ်နှစ်ရှိပြီတမန်တော်ကြီးတွေတမန်တော်ကြီးတွေလာတယ်ပြောင်းမကူနိုင်ကြဘူးတချို့တမန်တော်တွေကပျောက်သွားတယ်တထေးကြီးကခုနှစ်လောက်ဆိုရင်တော့အသက်အန္တရာယ်ရှိတယ်တချို့ကလည်း9လောက်ဆိုရင်အသက်အန္တရာယ်ရှိတယ်နဲ့ပျောက်သွားကြအဲ့ဒီရာဇဂျုတ်တိရဲ့ယောဂကိုကုဖို့ဒီကုန်းတိထဲကနေပြီးတော့ဘုရင်ကြီးစီကိုရှောက်ထားပေးတယ်အဲ့ဒါနဲ့ဘုရင်ကြီးကလွတ်ပြီးတော့အဲ့ဒီယောဂကိုကုခိုင်းတယ်ကုခိုင်းတဲ့အခါကျတော့ဆရာကြီးကသွားချိတယ်ဆရာကြီးတွေကအလုံးတိရဲ့ယောဂကုလို့မရတော့ဘူး9ရက်လောက်ဆိုရင်သိနိုင်တယ်9ရက်ဆိုရင်သိနိုင်တယ်လို့ပြောသွားတယ်သူကချိပြီးတော့အဲ့ဒီတထေးကြီးကိုပြောတာတထေးမင်းဘယ်ဘက်ဆောင်းပြီးတော့ခொနလားအိတ်နိုင်လားခொနလားဆိုအိတ်နိုင်ပါပဲကောင်းပြီအဲ့ခொနလားပြည့်ရင်နောက်ထပ်ညာဘက်ကိုဆောင်းပြီးတော့ခொနလားရောအိတ်နိုင်လားအိတ်နိုင်ပါတယ်ပြီးတဲ့အခါကျတော့ပက်လက်ရောခொနလားအိတ်နိုင်လားဆိုအိတ်နိုင်ပါတယ်ဆိုအဲ့သူရဲ့အမခန့်ချက်ယူပြီးတော့ကရင်မော်တင်ပြီးတော့ချိုးတွေနဲ့ချီတုတ်ထားပြီးတော့နော်အဲ့ဒီခေါင်းကဟုတ်ကောင်းကိုခွဲစိတ်ကူတာလာပဲအဲ့ဒါဟုတ်ကောင်းကိုလှမ်းလိုက်တဲ့အခါအဲ့ဒီမှာပိုးနှစ်ကောင်သွားတွေ့တာတကောင်ကအုံနောက်ကိုစားရင်9ရက်ပဲအကောင်ကြီးက9ရက်နဲ့ကုန်သွားမှာနော်ဟိုတကောင်က9ရက်ဆိုရင်ကုန်တယ်အကောင်သေးကအဲ့ဒီပိုးနှစ်ကောင်ကိုထုတ်ပြထုတ်လိုက်တာသူကထုတ်ပြီးတော့ဟုတ်ကောင်းကိုပြန်ချုပ်တယ်အရေးတွေပါလေတခြားခွဲစိတ်ကူတာတဲ့နီးပဲအဲ့ဒါလေခွဲစိတ်ကူတာတော့အဲ့ဒီနီးတွေဟာရှေးရခင်ကလေးကဒါတန်လာကတ္တလို့ခေါ်တယ်ညာနဲ့ပြည့်လို့ထုခွဲစိတ်ကုသတာခုခေတ်မှာပေါ်တာမဟုတ်ဘူးမှန်တော့ရှေ့တိုင်းရှေ့ပြည့်ညာကိုယ်တည်းကရှိတယ်ဘုန်းကြီးတို့ကိုယ်တိုင်ငယ်ငယ်တုန်းကတွေ့ကြုံလေးကိုပြောပြအကိုလှုပ်တဲ့ပုဂ္ဂိုလ်ကခြေဆံဘူးလေးရှေ့ကပြီးပြီးလောက်ဘူးလေးထမရကြရတာလက်ညိုးတာတောင်ရှိတယ်ခြေဆံဘူးလေးကိုဖြတ်တာဖြတ်တဲ့အခါကလေးတွေဆိုတော့သိမသိကြဘူးဒိုင်းငယ်နဲ့ဆိုပေါက်ကွဲသွားတာအဲ့ဒီခြေဆံဘူးကခြေဖက်ကလေးတွေကနှကောင်းနေရောပဇက်တရောပေါင်းတရောခြေတော်တရောကိုပဇက်တက်တော့ခြေဆံပတ်ကလေးတွေဝင်အဲ့တော့ဘယ်မျိုးဆရာဝန်ဆိုတော့တော်ရှားတယ်ဘုမပြေပါဘုန်းကြီးတို့ငငယ်တော့ဆိုလွတ်လပ်ရတော့မရသေးဘူးသူမရဲ့အဲ့ဒီချိန်လေးက1940ပြည့်အဲ့တော့45 46 49အဲ့ဒီချိန်ဆရာဝန်ဒီပေါ်လာတာသိမှမကြသေးတာဘုန်းကြီးတို့စကိုင်းရောက်မှတော့မှပဲမိရထားဆရာဝန်မရှိဘူးအရက်ဆရာဝန်မရှိဘူးဆေးရုံမရှိဘူးနော်အလွန်ရှားပါတယ်ဘုမပြေပါအဲ့ဒီချိန်ကိုအဲ့ဒီမှာတောကဆရာတူကကုပေးတာသူဆေးလေးတွေကလည်းဒါမှကောင်းတယ်သူကုသဖို့မှတ်မိတော့ပြောမယ်ဆိုလို့ရှင်အဲ့ကြည်စံလေးတွေဝင်သွားတော့သူခွဲစိတ်တာမလုပ်ဘူးအဲ့ဝင်သွားတဲ့အပေါက်ထဲမှာသူဆေးလေးဖြူလိုက်တယ်ဖြူပြီးပေါ်နေပြီးတော့ပိတ်ပေးတာနောက်တစ်ရက်ကျတော့အဲ့ဆေးကစားသွားပြီအပေါက်ကကျဲသွားပြီတော့အဲ့ကျတော့မှခွန်လေးနဲ့ကပ်ပြီးတော့လှုပ်တဲ့အခါအဲ့ဒီခွန်လေးမှကပ်ပြီးတော့ခြေစံဖက်ကလေးတွေပါလာခြေစံဖက်လေးတွေပါလာပြီးတဲ့အခါကျတော့သူဆေးပြူလေးဆိုတာရှိတယ်။ပလင်းသေးသေးလေးတွေမှာထည့်တာအဲဆေးပြူမုံလေးဖြောင်းဖြူလိုက်တဲ့အခါမကြဘူးအတန်တူးတက်ပြီးပျောက်သွားတယ်။ကိုခေလိုထုံသေးတွေပါတွေတော့မရှိဘူးပေါ့နော်။စိမ့်ကူတာ။အဲ့ဒါအကုန်လုံးအဲ့ဒီနေနဲ့ပျောက်သွားတာ။ဘုန်းကြီးတို့ဆိုမမရလက်ကလေးလက်သေးပေးနာမှာဆိုရင်အဲ့ဒီကြီးပါကလေးဝင်သွားတော့ဒီလက်သေးကကနေ့တည်းအောင်အကွဲနေတယ်။အကောင်မထွက်တော့ဘူး။သူ့ရဲ့ source ကမကောင်တော့တော့အဲ့ဒါကြီးပါကလေးဝင်သွားတယ်လက်သေးပဲအဲ့ဒါကိုအဲ့ဒီနီးနဲ့ထုတ်သွားတာအကုန်လုံးပေါင်ထဲစုသွားတဲ့ဟာလည်းအဲ့ဒီနီးနဲ့ပဲထုတ်တယ်နှာခေါင်းစုတာလည်းအဲ့ဒါနဲ့ပဲထုတ်တယ်တော့အဲ့လိုနဲ့ပျောက်သွားခွဲစိတ်တာမလုပ်ဘူးအဲ့ဆေးနဲ့ပဲလုပ်သွားအဲ့ဆရာတယောက်တော့ဆရာပဲအဲ့ဒါနဲ့ပျောက်သွားတာနော်အဲ့တော့သူလည်းပဲခေါင်းကိုခွဲစိတ်ပြီးတော့ကုပြီးအဲ့ပိုးတွေထုတ်ပြီးတဲ့အခါမှာခေါင်းကိုပြန်ချုပ်ပြီးခုနှစ်လောက်ကြာတဲ့အခါကျတော့လူနာမအိတ်နိုင်တော့ဘူးဆိုပြီးတော့ဆရာကြီးစီပြောဒါဖြင့်မအိနိုင်လို့ရှိရင်နောက်တစ်ဖက်ဆောင်းနောက်တစ်ရက်လဲ9ရက်လောက်ဖြစ်တော့ပူလိုက်မအိနိုင်တော့ဘူးဆို
အမိန်နိုင်ပလလန်အိပ်ပါဆိုပလလန်သုံးပတ်သုံးပတ်နဲ့ပြီးတော့ပျောက်သွားတာအဲ့ကြောင့်မဆရာကြီးကပြောပြတယ်ခမရကျုပ်က9လလို့ပြောတာပို့ပြောထားတာခမရကနှုတ်ဆိုရင်9ရဲ့အိပ်ပါမဟုတ်ဘူးအဲ့တော့သုံးပတ်ဆိုရင်ပြောင်းမယ်ဆိုတာကျုပ်သိတယ်သုံးပတ်တင်ပြောထားရင်ခမရ3ရက်လောက်နေတယ်ထားခြင်းမှာအဲ့တော့9ရဲ့သူ့ရဲ့ဇွဲအောင်လို့သူ9လပြောထားတာတကယ်တော့သုံးပတ်နဲ့ပြောင်းမယ်ဆိုတာသူအစားနဲ့သိတယ်ပေါ့အဲ့တော့သုံးပတ်နဲ့ပြီးသွားတာယောဂပြောင်းသွားတယ်အဲ့ဒါလို့သူခေတ်ကတတိယကြီးကိုသူတို့ကုပေးခဲ့တဲ့အခါမှာမကြောက်ပဲပျောက်သွားတယ်သုံးပတ်နဲ့ပဲယောဂပျောက်သွားတော့ပျောက်သွားတဲ့အခါတတိယကြီးကဆေးဘဝကဆိုပြီးတော့ဆေးဘဝကပြောတော့ကတတိယကြီးကသူ့ကိုသူသေးမှာဆိုတော့မထူးဘူးရှိသမျှစီစဉ်နေအကုန်ပေးမယ်လူကိုယ်တိုင်လည်းကြုံခံမယ်ဆိုပြီးတော့ပြောတာယောဂပျောက်ရင်တော့ပျောက်ချင်လောကြီးလို့ပြောတာပေါ့နော်အမဆရာကြီးကကရှိသမျှပစ္စည်းလည်းပေးစရာမလိုပါဘူးလူကိုယ်တိုင်လည်းကြုံခံစရာမလိုပါဘူးအဲ့တော့ပေမိသားရမင်းကြီးအတွက်တသိန်းပေးပါသူ့အတွက်တသိန်းပေးပါနှစ်သိန်းပဲတောင်းဆေးဘဝကနှစ်သိန်းပဲယူတယ်အဲ့တော့နော်အဲ့ဒါနဲ့နောက်တစ်ယောက်တစ်ခါဥထုံးတဲ့ယောဂနဲ့ယောဂတစ်ခုကုပေးပြန်တယ်ဥထုံးတာလည်းပဲဥဖွင့်ပြီးတော့ထုံးနေတာကိုပြန်ဖြည့်ပြီးတော့ကုပေးတာပေါ့အဲ့ဒါတော့အေးပါရဏတိကတထေသာပြိမိသာမင်းကြီးကသွားကုပေးလိုက်ပါဆိုလွတ်လိုက်လို့သွားကုရတယ်သူကဘယင်းတပါတော့ဖြစ်နေပြီအဲ့တော့အဲ့ဒါလည်းပျောက်လာခဲ့တယ်နော်ပျောက်လာခဲ့တော့အဲ့ဒီကလည်းပဲ1,000 to 6,000စေဘဝကရတယ်အဲ့ဒီယူပြီးတော့ပြန်လာရာဇဂျိုပြန်ရောက်ရာဇဂျိုရောက်တဲ့အခါကျတော့အဝန္တိတိုင်းခုခေတ်နဲ့ပြောမှဆိုရင်ဘုံပေဘက်မှာအညိုရှိဖုံမိဘက်ကခုအိန္ဒိယနိုင်ငံဖုံမိဘက်ကအဲ့တော့ဝန္တိတိုင်းဥစ္စေနီပြည်ခဏိခေတ်မှာလည်းပဲဥစ္စေနီဆိုတဲ့နာမည်ပဲဒါပေမဲ့လို့ကလားလေသူတို့အိန္ဒိယသားတွေခေါ်တာဥဂျေးလို့ခေါ်တယ်။နော်ဗမာဥစ္စေနီစားခြေနဲ့ပေါင်းတာဆိုဥဂျေးနီလို့ခေါ်တယ်သူတို့အတန်တွက်ကဥဂျေးလို့အတန်ထွက်တယ်။ခဏိလည်းရှိတယ်အဲ့မျိုးကအဲ့မျိုးဥဆိုးတဲ့ဘုရင်ကဆန္ဒပိစောတမင်းပိစောတမင်းလို့ခေါ်တယ်။အဲ့ဒီပိစောတမင်းမှာဒီပန္ဓုရောဂဆိုတာအသားကြီးဖြတ်တော့ပြီးတော့ခုခေတ်ဆိုသွေးရနေတဲ့ယောဂမျိုးဖြစ်လိမ့်မယ်ထင်တယ်။အဲ့လိုမျိုးဖြစ်လာတဲ့အခါမှာခုလိုပဲဆေးကုလို့မပြောက်တော့ဖေမိတာမင်းကြီးစီလန်းအကူကြီးတောင်းတယ်။တမတော်ဇီဝကကြီးကနာမည်ကြီးတော့သူ့ကိုလွတ်ပေးပါဆိုတော့ခုချစ်ဆိုရင်နိုင်ငံညာလွတ်ရတယ်လို့ပဲပေါ့။သူတော့တနေငံထဲမှာမဟုတ်တာအဲ့တော့နိုင်ငံညာဆရာကိုကုရတယ်လို့ပဲ။ရာဇဂျိုကဆရာဇီဝကကြီးကိုအဝန္တိတိုင်းကိုလွတ်ပေးလိုက်ရတယ်။လွတ်ပြီးတော့ဆရာကြီးကဟိုရောက်တဲ့စမ်းသပ်ကြည့်တဲ့အခါကျတော့သူ့ကိုထောပတ်နဲ့ဖော်ဆက်တဲ့ဆေးတိုက်ကြွေးရင်ပျောက်တယ်ဆိုတော့သူသိတော့ထောပတ်တောင်းတယ်။အဲ့ဒီဘုရင်ကထောပတ်သိပ်ပုံတာထောပတ်သိပ်ပုံတယ်။ထောပတ်အနံ့ကိုမခံနိုင်ဘူး။ဒါလူဆိုတာအခုခေတ်ပြောရင်တော့အလားချိတ်လို့ပြောမှာပေါ့နော်။အလားချိတ်လို့ပြောမှာပဲ။ချုပ်မတဲ့တဲ့လူတွေရှိတယ်ဒါလေးရတယ်။အဲ့သူကထောပတ်ဆိုတာမဟုတ်တာ။အဲ့တော့ဆရာကြီးကကြည့်လိုက်တော့ तू ဆေးရထောပတ်နဲ့မဖော်လို့မရဘူးထောပတ်နဲ့မဖော်ရင်မရဘူးအဲ့တော့ထောပတ်ကင်းပြီးရင်ဒီယောဂံပျောက်နိုင်ဘူးပေါ့အဲ့တော့ဘာလုပ်တုံးဆိုတော့ထောပတ်ကိုဆေးနဲ့ချက်လိုက်တဲ့အခါမှာအဖမ်းကြီးထောပတ်နတ်နေပျောက်သွားအောင်အနံ့ပျောက်သွားအောင်ချက်တယ်ထောပတ်မှမသိအောင်အနံ့လည်းမရဘူးရတာလည်းမသိအောင်အဲ့လိုမျိုးဆေးနဲ့ချက်လိုက်တယ်အဲ့ဒီဘယ်ကြီးကဘာကြောင့်ထောပတ်ကြောက်တာတော့လို့ဆိုတဲ့အခါကြောက်ကြလားကင်းကြိုက်လို့ရှင်ထောပလင်းရင်ပျောက်တယ်ဆိုတာကြောက်ကြရနော်ကင်းမီကောက်ထိုးရင်တို့ဘာလို့အဲ့ဒါထောပလင်းရလဲအဲ့တော့အဲ့ဒီဘီရင်ကြီးကထောပဘာကြောင့်ကြောက်ထားတော့ဆိုတော့အဲ့ဒီစာထဲမှာဖော်ပြထားတာတော့သူကကင်းမီကောက်ကြောင့်သရေတီးတာဖြစ်လို့ကင်းမီကောက်မျိုးနွယ်ပေါ့ကင်းမီကောက်ကဘယ်လိုလုပ်ပြီးပတ်သက်ထားတော့လို့ဆိုတဲ့အခါမှာသူ့အမေဒီကုန်တီရရအများကြီးရှိတဲ့ကုန်တီပုံတီနေရစာထဲမှာခဏခဲမှာတော့ထူးထူးဆန်းဆန်းပေါ့ယုံညီမလဲယုံညံမှာပေါ့နော်ဝတ္ထုတွေဘာတွေဖတ်ဖို့ရမလားဒီဥရုလာပြီးတဲ့အခါမှာချက်ကိုသုံးသက်တာနဲ့မွေးတာတို့ဘာလို့ရှိတယ်လဲနောက်တလောရနေမဲ့ Facebook တက်တက်လာတယ်ဖြိုင်းအောက်တွေမှာအဖိုးမရှိဘူးမိုးတန်ကြရင်ဥတယ်ဆိုတာနော်ချက်ချန်တွေမှာလည်းပဲချက်မတွေအဖိုးမရှိဟိုချက်ဖက်ကတကောင်းတကောင်းရှိတာဒါပေမဲ့ဥတယ်တော့အဲ့လိုမျိုးတွေပေါ့နော်တရီတီပုံတီနီးကတော့မျိုးစုံရှိတယ်ဒုက္ကူလာတို့ပါရိကာတို့သူဝနသာမဆတ်ချိမယ်ဆိုရင်တော့သူတို့က
ဆက်ဆံမှုမရှိဘဲနဲ့လက်နဲ့ချက်သုံးသတ်တာနဲ့အကုန်တည်တယ်အခုလည်းပဲအဲ့ဒီသူ့ရဲ့အမေလောင်းကညအဲ့ဒီတော့ကင်းပြီးတော့ဖြတ်သွားတာလေးကနေတရေတည်သွားတာအဲ့ဒါကြောင့်မို့ထောပတ်ကြောက်တာတဲ့ထောပတ်ကြောက်တယ်အဲ့လိုထောပတ်ကြောက်တော့ထောပတ်မပါဘဲနဲ့ဆေးဖို့လို့မရလို့ဆိုပြီးတော့အနန္တတည်းပျောက်သွားအောင်အကုန်လုံးလှုပ်ပြီးတဲ့အခါအဲ့ဆေးကိုတိုက်တယ်ဇီဝကလည်းပါတယ်လေတက်ရင်လေချင်းတက်ရင်ဒီထောပတ်နိုင်ငံထွက်လာမှာဘယ်လိုပျောက်အောင်လုပ်လို့မရဘူးသူကပြင်းတယ်ဒူးရင်ဒီစားတယ်လို့ပဲလေချင်းတက်ရင်တော့ထွက်လာမှာဒူးရင်ဒီနာအဲ့ဒါနဲ့ဒီပြင်းကလည်းစိတ်ချမ်းကိုချမ်းတော်တော်ချမ်းတယ်ဒေါသချီးတယ်အဲ့ဒါနဲ့သူကစောစောကတည်းကပြောထားတာဆေးဆရာဆိုတာတဲ့အခါလေးရောသွားခုခေတ်လူ ready made ဆေးတွေနဲ့ကုတာမဟုတ်ဘူးတပင်းတို့ဆေးပင်တွေဝါးပင်တွေရှာရတယ်ပေါ့အချိန်ခါနဲ့လက်ခတ်နဲ့အဲ့လိုရှာရတာမို့သူ့ကိုရှင်တစည်းပေးထားပါသူဆေးရှာရမယ်ပြီးတော့သူ့ဝင်ရင်ထွက်ချင်တဲ့အချိန်ထွက်လို့ရအောင်တကားပေါက်လည်းပေးထားပါအမိတ်ပေးထားပါဒီမျိုးတွေဆိုတာသူကဘရင်အမိတ်နဲ့ထွက်ချင်တိုင်းထွက်လို့မရဝင်ချင်တိုင်းဝင်လို့လည်းမရအတွက်ကြိုတင်တောင်းတာလားဒီနေ့ကိုယူစရာ90သွားနိုင်တဲ့ဆင်မကြီးတကောင်တောင်းထားပြီးတော့အဲ့ဒီထောပတ်ပါတဲ့ဆေးလိုက်တိုက်ပြီးရောသူ $1တခါလဲစင်စည်းပြီးတော့ရာဇယုတ်ပြန်လာဘာမှပြောခဲ့ဘူးစင်စည်းပြီးသွားတော့တာစင်စည်းပြီးသွားလိုက်တဲ့အခါမှာသူလဲလန်ခီးလေးရောက်ရောကျွတ်ထိုးပါလေဒီပြင်ကလေကျင်တက်ရောလေကျင်တက်တော့ထောပတ်နံလည်းရရောတခါလဲဟာဒီကောင်ပဲသွားလဲဆရာငါထောပတ်မကြိုက်ပါဘူးဆိုတော့ထောပတ်နဲ့ဆေးတိုက်သွားတယ်တော်တော်ရုပ်မာတယ်လိုက်ဖမ်းရတယ်ဆိုပြီးတော့ခိုင်းတော့တာအဲ့တော့လေပဲရောက်သွားတော့ဆိုရင်ကောသမီရောက်သွားတယ်ကောသမီဆိုတာကနေ့အန္လာဘတ်လို့ခေါ်တယ်အဲ့နာမအန္လာဘတ်မြုပ်အဲ့ရောက်သွားပြီဒါဆိုကျွန်တော်နေသွားသူပြန်လာကြတာဆင်းနေအဲ့ဒါနဲ့နောက်ကအပြေးတန်နဲ့ချင်းမြန်တော်ကာကဆိုတဲ့ဘရင်အမှုတန်းကျွန်ကြီးကိုလွှတ်လိုက်တယ်။ဆေးဆရာကိုလိုက်ခေါ်ခေါ်လာခဲ့ပြန်လာရင်ပြင်စင်စီပြီးထွက်ပြေးသွားပြီးလိုက်ခေါ်ဆိုပြီးတော့လိုက်တာ။အဲဒီကောသံပြီမှာမိတယ်။မိတဲ့ကဘရင်ကမှားလိုက်သေးတယ်။ကာကမင်းတတိထန်းတော်ဆေးဆရာဆိုတာမာယာများတယ်။မင်းသူကြွေးတာတခုမှမစားနဲ့လို့မှားလိုက်တာ။အဲ့တော့ဟိုမှာထမင်းစားဆရာကြီးကထမင်းစားတော့မိသွားတယ်။ဆရာကြီးကစားတော့ပြီးတော့ထမင်းမစားပြီးတဲ့အခါမှာစီးပီးသီးလေးစားရတယ်သူက။စုလေးစားပြီးတော့ဆေးကိုလက်သေးထဲမှာထည့်ထားတဲ့ဆေးလေးကိုဇီဝတီတဲ့ကိုနည်းနည်းထည့်လိုက်တုပ်လိုက်အဲ့တော့ဇီဝတီစားဇီဝဟိုတည်းကကာကရရလဲကာကဆိုတဲ့လူကလည်းဘာမှစားတော့ရရလဲငါစားလဲစားချင်းတော့ဆရာကျော်က "तू တချမ်းစားပြီးတော့မင်းဒါလေးစားပါလားရောရေလေးနဲ့တောက်ဆိုပြီးတော့သူ့တိုက်တော့ဘာမှဖြစ်တော့ပါဘူးလို့ဆိုပြီးတော့ဇီဝတီချမ်းလေးစားပြီးရေလေးနဲ့တောက်လိုက်ရောဝန်းနေလျှော်တာတခါလေဝန်းနေလျှော်လျှော်တော့အားဆရာကျွန်တော်တို့ကရောက်တော့မှပဲကျွန်တော်အသက်ကောရှင်းပါအောင်မလားဆိုမိမပူပါနဲ့ကွာရော့ဒီစင်ကြီးစီးပြီးတော့မင်းပြန်တော့ငါလည်းငါသွားတော့မယ်မလိုက်တော့ဘူးဆိုတော့အဲ့လိုဆရာကြီးကရာဇေကြီးပြန်သွားတာဘာကြောင့်တော့အကယ်၍ပြန်သွားရင်စိတ်ဆိုးနေတဲ့အချိန်ဆိုလို့ရှိရင်သူဒုက္ခပေးမှာတေချာတယ်ဒေါသကြီးတဲ့ပုဂ္ဂိုလ်ဆိုတာလေအာဏာလည်းရှိတယ်ဒေါသလည်းကြီးတယ်ဆိုမထင်မထင်သလိုအပြစ်ပေးမှာသူကတားစိတ်ဆိုးတာထောပနဲ့ရလိုက်တာနဲ့တားစိတ်ဆိုးတာအဲ့ဒါနဲ့သူလိုက်မသွားတော့ဘူးနဲ့ပြန်သွားတော့ဟိုကြတော့အကျိုးအကြောင်းပေးမိတာတော့မင်းလျှောက်အနောက်တဲ့နောက်ဘုံသားရမင်းကြီးအေးမင်းတော်တယ်လို့ဆိုမင်းအသက်ခံရင်ခံရမှာပြောလို့မရဘူးပေါ့အဲ့လိုနောက်တော့ယောဂါကတက်တာသွားပျောက်သွားတဲ့အခါကျတော့မှခြေဆုတင်ပြီးတော့ဆုပေးခြင်းပါတယ်ဇီဝကလာခဲ့ပါဆိုဟိုကရှင်မင်းကြီးကျွန်တော်ရဲ့ခြေဆုကိုတည်းအမှတ်ရပါတော့မလာတော့ပါဘူးသွားကုန်သွားတော့ပဲသွားကုန်သွားတော့အဲ့ဒါနဲ့ဆန်နေကြီးပဲလက်အစီ900အထယ်လေးတရောလဲ900နဲ့အကောင်းဆုံးကတိဝိတိုင်းပြည့်ဝှစ်ဆုံးတဆုံးသိကောင်းတဲ့တမိုးမတမချီတဲ့ဝှစ်ဆုံးတဆုံးနဲ့ဆရာကြီးကရုပ်လက်ဆောင်ပေးလိုက်တာဆန္ဒပိစောတာမင်းကြီးကကျေးဇူးတင်ပြီးတော့လက်ဆောင်ပေးတာအဲ့လက်ဆောင်ပေးတဲ့ဝှစ်ဆုံးနေတဲ့ကတိဝိတိုင်းပြည့်ဝှစ်ဆုံးဆိုတာဟာအဲ့ဒီခေတ်မှာအကောင်းဆုံးပဲသူ့ရဲ့ကောင်းတာမရှိဘူးအကောင်းဆုံးတော့သူရလာကြတဲ့ဒါတော့ဗိမိသာရမင်းကြီးတော်လည်းကောင်းမြတ်စွာဘုရားတော်လည်းကောင်းနှုတ်ပဲတင့်တော်တယ်ဆိုပြီးတော့မှတ်တာနောက်ဆုံးမှဘုရားလှူမယ်ဆိုပြီးတော့သူဆုံးရတယ်အဲ့ဒီကရလာတဲ့လက်ဆောင်ပစ္စည်းကိုဘိဗိဒရာမင်းကြီးတချို့ပေးပြီးအဲ့ဒီတိဝိတိုင်းပြည်ဝတ်စုံကြီးကိုတော့ရသော်ဘုရားကိုလှူတယ်လှူတဲ့အခါမှာရသော်ဘုရားကအဲ့တုန်းကယဟန်နေရောဖရာရောအကုန်လုံးကဘုရင့်မဲ့ဝတ်တာပန်းကူတင်ကမဲ့ဝတ်တာတက္ကရာမတွေကသင်္ကန်းလှူတာဆိုမရှိသေးဘူးအဲ့ဒီအချိန်ထိရောအဲ့တော့ဆရာကြီးဘကကရသော်ဘုရားကိုအရှင်ဘုရားနဲ့တပီးတော့ရှင်ဘုရားစီတခုတောင်းကျင်ပါတယ်တဲ့ဆိုတော့ရသော်ဘုရားကပြောတော့ငါတို့ကဆုချခြင်းမလုပ်တော့ဘူး
ရှင်ကတော့ဆူတောင်းနေဆိုတာပစ္စည်းတခုတောင်းတာလေသူ့ဘာစွန့်မှာဘာပေးပါဆိုတာမျိုးတောင်းတာကိုဘယင်းနေပါလေစီကြတော့အဲ့လိုတောင်းတာလေရွာဆုပေးပါဘာညာနဲ့အဲ့လိုတောင်းကြတာကိုအဲ့တော့မြတ်စွာဘုရားငါတို့ဆုပေးခြင်းမရှိတော့ဘူးလို့ခိုးလို့ဆုပေးတာမဟုတ်ဘူးပါဇက်ကနေချမ်းသာပါစေပေးတာမျိုးပြောတာမဟုတ်ဘူးဒီဆုတောင်းနေဆိုတာဆုတော့လက်တော်တောင်းတာနော်ဘယင်းစီကအဲ့တော့မှဟိုရွေပြီးတော့မြတ်စွာဘုရားကငါတို့ဟာဆုမတောင်းတော့ဆုပေးလို့မရှိတော့ဘူးဆိုတော့အရှင်ဘုရားရဲ့ဒီဆုကအဲ့လည်းအပါရဲရှင်ဘုရားတို့နဲ့လည်းသိနေရောပါတယ်အပြစ်လည်းကင်းပါတယ်ဆိုတော့ဒါဖြင့်ပြောလေဆိုတော့သူကပြောတော့ဆိုမြတ်စွာဘုရားလည်းပဲပန္တုကသင်္ကန်းဝတ်တယ်တဲ့တန်ခါးလေးလည်းပန္တုကသင်္ကန်းကိုပဲဝတ်သေးတယ်တဲ့အဲ့တော့ဟောဒီဝတ်ဆောင်ကတံမိုးလည်းကြည့်ပါတယ်တပိတော့ရှင်ဘုရားကိုလှူချင်တယ်တန်ခါးလေးကိုလည်းပဲတက္ကရာကမတွေလှူတဲ့သင်္ကန်းကိုလက်ခံခွင့်ခွင့်ပြုတော်မူပါဆိုသူကစတာသင်္ကန်းလှူတာအဲ့လိုလျှောက်လိုက်တော့ဘုရားကခွင့်ပြုလိုက်တယ်အပရမအဆုံးစပြီးသင်္ကန်းတွေလှူခွင့်ရတော့ကြတယ်ပေါ့နော်အဲ့မှာမြတ်စွာဘုရားကသင်္ကန်းတွေပန္နုသင်္ကန်းကနေပြီးတော့တက္ကရာကမတွေလှူတဲ့သင်္ကန်းကိုဂါပတိစီဝရလို့ခေါ်တယ်။အဲ့ဒီသင်္ကန်းခွင့်ပြုတဲ့နေ့မှာဗာမိတ်တို့ဆိုရဟန်းတွေကိုမင်းတို့ဆန္ဒရှိရင်ပန္နုသင်္ကန်းပဲဆက်ဝတ်ခြင်းဖို့သို့မဟုတ်တက္ကရာကမတွေလှူတဲ့သင်္ကန်းကိုလက်ခံခြင်းလဲလက်ခံခွင့်ရှိတယ်။ပန္နုသင်္ကန်းပဲဖြစ်ဖြစ်တက္ကရာကမတွေလှူတဲ့သင်္ကန်းပဲဖြစ်ဖြစ်ရတာနဲ့ကျင့်တတ်ဖို့လိုအပ်တယ်လို့အဲ့မေအဲ့ဒီဥပရေကိုဝရံကိုဆုံးမဩဝါဒကိုပေးခဲ့အဲ့ဒီကစပြီးတရားတော်မတွေသင်္ကန်းလှူခွင့်ရသွားတယ်ဆရာစီဝကကြီးရဲ့တောင်းဆိုမှုကြောင့်ရနောက်အဲ့ဒီဆရာစီဝကသူ့ရဲ့ဇီဝကဥယျာဉ်ကြီးကိုလည်းရသော်ပြားကိုကြောင်းဆောက်ပြီးတော့လှူတယ်လှူတဲ့အခါမှာကြောင်းလေးပဲသူ့ကြောင်းပစ္စည်းလေးပါဆုံးကုန်နေပါရောအကုန်လုံးသူကသူ့ပစ္စည်းပဲသုံးပါဆိုပြီးတော့ရသော်ပြားကိုရှောက်လို့ဒါကြောင့်မို့သူကပုပ်ကိုဆွဲကြည့်ညိုတဲ့နေရာမှာဆရာစီဝကရသော်ပြားကိုသူ့ပစ္စည်းပဲသုံးပါကြောင်းလည်းသူ့ပစ္စည်းဆုံးကုန်လေသူပစ္စည်းကုန်ရှိသည်များဆေးလေသူပစ္စည်းဆိုပြီးတော့အဲ့လိုမြတ်စွာဘုရားကိုပုဂ္ဂိုလ်ဆွဲကြီးညိုပြီးတော့လှူဒန်းလို့သူ့ကိုဣတရက်ွယ်သူပေးတဲ့အခါမှာမြတ်စွာဘုရားကဣတရက်ကဘိက္ခုမမတာဝကနာဥပဒကနာပုဂ္ဂလပတ္တနာယတိတံစီဝကောကောမာရာဖြစ်သောလို့ယန္တုပုဂ္ဂိုလ်ကိုကြီးညိုတဲ့ဥပဒကတာယကာရီထဲမှာဒီအဘယမင်းသားမွေးစားတဲ့စီဝကဟာအထူးချွန်ဆုံးပဲလို့ဒီပွဲတွေကိုပေးခဲ့တာဖြစ်တယ်။ဒါမို့ပုဂ္ဂလပတ္တနာပုဂ္ဂိုလ်ချီးညိုတယ်မြတ်စွာဘုရားကိုသူကလုံးဝချီးညိုပြီးတော့သူ့ကြောင့်ဟိုတရင်သုံးလို့ရှိရင်သူ့ဆွမ်းပဲဖုံပေးပါ။သူ့လှူတဲ့သင်္ကန်းကိုပဲဝတ်ယုံပါ။အကုန်လုံးသူ့ပစ္စည်းပဲပစ္စည်းလေးပါသုံးပါဆိုပြီးတော့အဲ့လိုမြတ်စွာဘုရားနေမကောင်းရင်လည်းသူ့ပဲပြုတ်ဆုတယ်။ဆရာကြီးကရ။အလုံးသူ့ပဲပြုတ်ဆုတယ်။ရဟန်းတော်ငါတွေကျမကြီးမကောင်းတဲ့အခါမှာလည်းသူ့ပဲပြုတ်ဆုတယ်။ဘုရားလက်ထက်ကတော့အလုံးမှာဒီဝေသလီပြည်မှာယဟန်တန်ဃာတွေကိုဝေသလီမျိုးကလူတွေကတရားတရားကောင်းလာတော့ယဟန်တော်တွေကိုပဏိတဘောဆင်လို့ခေါ်တယ်အစီအိမ်များတဲ့အစာတွေကတ်ကြတယ်ကတ်တဲ့အခါကျတော့ယဟန်တွေကယောဂဖြစ်လာကြတာနော်ယောဂဖြစ်လာတာများတော့အစီအိမ်တွေများလာတဲ့အခါဆရာကြီးကမြတ်စွာဘုရားကိုရှောက်တယ်ရှင်မရတဲ့ယဟန်တွေကိုဇင်းညာလျှောက်ဖို့နဲ့ဇယုံအိမ်ဆိုတာရေချိုးတဲ့အခါမှာချွတ်ထုတ်ပြီးတော့ချိုးဖို့ဘုံမေချိုးပြည်တကချွေးထုတ်ဖို့ရှင်းတော့ကအတော့ကစန္ဒကရဇယုံအိမ်လို့ခေါ်တယ်ရှင်းတော့ရေချိုးမဲ့ဆိုလို့ရှိရင်အဲ့ဒီချွေးထုတ်ပြီးမှချိုးတာနော်ရှ िख ေကုထုံးနေမှာပေါ့ခုအဲ့ဒီလိုလုပ်ပြီးတော့အဲ့ဒီနှစ်ခုဟာဆရာကြီးကကြီးလျှောက်ထားလို့လက်ဆော့ပြားခွင့်ပြုခဲ့တာအဲ့တော့ဆရာကြီးကကြီးတောင်းဝန်ကနန်းတွင်ကျမကြီးတောင်းဝန်ယူရတယ်ဖျားမှုရှိတဲ့တန်ခါးတွေတောင်းဝန်ယူရတယ်အဲ့တော့သူ့အနေနဲ့ကအပြင်ကိုလိုက်ပြီးတော့ဆေးကုဖို့ဆိုတော့မဖြစ်ဘူးမဖြစ်တဲ့အခါဆရာဒီဂါကြီးရဲ့စိတ်ကုသမှုကိုခံယူခြင်းတဲ့အခါဘာဖြစ်တုံးဆိုယောဂဖြစ်တဲ့လူတွေကဘုန်းကြီးဝတ်ကြတယ်သူကဘုရင်သမားတော်ကြီးဆိုဘုရင်ကကုခိုင်းမှသူကုလို့ရတော့တာလေအဲ့တော့ဘုန်းကြီးဝတ်ကြတယ်ဘုန်းကြီးဝတ်တော့ရသော်ပြားသူကနောက်ကြတော့ဘုရားကိုရှောက်တယ်ရှင်ဘုရားယောဂတဲ့တွေတန်ခါတွေထဲမှာပြားလာတယ်ပြားလာခြင်းအကြောင်းကအဲ့ဒီသူ့ဆီကစိတ်ကုသမှုခံခြင်းရတယ်စိတ်လည်းကုလည်းပျောက်လည်းပျောက်လှုပ်ထွက်ကြတယ်အဲ့ဒီမှာမြတ်စွာဘုရားကိုသူကရှောက်တာဒီယောဂတဲ့တွေကိုသင်္ကန်းကိုမပေးဘူးလျှောက်တယ်အဲ့ဒီတော့ဒါမို့အဲ့ဒီတော့ကအဲ့ဒီယောဂတွေကဘာတွေတုံးဆိုရင်လူနာယောဂနော်ချောင်းစိုးသွေးပါတီဗီယောဂလို့ဟာမျိုးနောက်ခရီးသင်းယောဂလို့ဟာမျိုးအဲ့ဒီယောဂမျိုးတွေဝယ်ယူကြယ်ယူနာမျိုးလို့အဲ့ဒီယောဂမျိုးတွေဖြစ်လို့ရှိရင်သင်္ကန်းကိုမပေးပါနဲ့သူကအဲ့ဒီရဟန်းဖြစ်လာလို့ရှိရင်စိတ်ကုပေးရတဲ့အခါကျတော့မင်းရိုးဆိုးရိုးကိစ္စတွေသူကလင်းဟင်းသွားနောက်ပိုင်းကျတော့အဲ့ဒီအလောက်ကလည်းတစ်ဖက်ကလောက်ရလား
คนอายันต่างๆเนี่ยยาละได้กับตัวแล้วไม่ไหนกูไม่ไหนไม่ไหนไม่ขึ้นล่ะลูกพี่တော့ชีวะแจ้งๆเนี่ยวุจาระหมดซีกุตักขันเนี่ยแล้ววุจาระพี่တော့เปลี่ยนถั่วตัวเลยซะเอ้อถ้าจะมุยหันวุฒิฤดีจ้าวไปเลยตรงว่ายหันวุฒิแต่คามาลุนายอกาไม่ใช่ล่ะมั้ยล่ะสุดาฤทธิ์เอ้อถ้าจังเสียเสียชีวะกาเยอะดิพี่တော့ชอบทาลูกเอ้อเสียชีวะกาจีเนี่ยปัดเตะชีวะกาตุฏฐานสุดาရှိတယ်เอ้อတော့တခြားเจ้าหมดกูမြတ်စွာဘုရားနဲ့ပတ်သက်တဲ့သတင်းဖြစ်မှုကိုသူလျှောက်တယ်။အရာထဲမှာပြောနေတဲ့သတင်းတစ်ခုကဘာလို့လဲ။မြတ်စွာဘုရားကသူ့ကိုရည်ပယ်ပြီးတော့တတ်တဲ့သားငါးကိုတည့်ရတန်းနဲ့ဖုံးပေးတယ်ဆိုတာ။အရာထဲမှာသတင်းဖြစ်နေလို့ဟုတ်မဟုတ်မြတ်စွာဘုရားလျှောက်တဲ့အခါမှာမြတ်စွာဘုရားကကိုယ်ကိုရည်ပယ်ပြီးတော့တတ်တယ်လို့ကြားသတင်းကိုယ်ကိုယ်တိုင်လည်းမြင်တယ်သို့မဟုတ်ကိုယ်ကိုယ်တိုင်ကြားတယ်နောက်တစ်ခါတန်တရားဖြစ်တယ်ဆိုရင်မစားရဘူးလို့ငါပြည့်ညတ်ပြီးသားအစွန်တော့မှာဆိုတာအဲ့ဒါအသားကနေပတ်သက်လာလို့ရှင်ကို့အတွက် special လုပ်တာဆိုရင်ကို့ရဲ့ special လုပ်တယ်ဆိုတော့ကို့ကိုယ်ရည်မြင်တယ်တရင်ကြားတယ်တန်တရားရှိတယ်မဆိုင်အောင်ပါသားမှမဆိုင်အောင်အဲ့လိုမဝင်နေဇေယျကနေပြီးတော့သူကသူသားငါးဇေယျကနေဝယ်ပြီးတော့ချက်ပြုတ်ကတ်တဲ့ဟာမျိုးကြတော့မြတ်စွာဘုရားမတားမြစ်ဘူးအဲ့ဒါကြတော့အဲ့တချို့ကတော့အဲ့ဒါပါအပြစ်ရှိတယ်လို့ယူဆကြတယ်ဘယ်လိုယူဆတော့ဆိုရင်တတ်တယ်လို့ရှိလို့စားတယ်လို့ရှိလို့တတ်နေကြတာပေါ့အဲ့တော့ဒါကချိန်ဝါဒမှာဘယ်လိုယူဆတော့ဆိုရင်50 50ပေါ့တတ်တဲ့လူကလည်းရခိုင်တော့90စားတဲ့လူကလည်းရခိုင်တော့90ဆိုပြီးတော့အပြစ်ရှိတယ်လို့တတ်မှာအဲ့ဒါကိုတော့မြတ်စွာဘုရားလက်မခံတတ်တဲ့လူအပြစ်ရှိတယ်လို့စားတဲ့လူအပြစ်ရှိတယ်ဆိုတာလက်မခံဘာလို့လဲဆိုတော့ intention မတူဘူးပေါ့နော် intention မတူဘူးလူတွေအနေနဲ့တာမန်တွက်လိုက်မယ်ဆိုရင်အေးစားတဲ့လူတွေရှိလို့တတ်နေတာလို့ဆိုပြီးတော့စားတဲ့လူကတရားစွဲကျင်တာအဲ့လိုဆိုလို့ရှိရင်ခဏခေတ်မှာဆိုလို့ရှိရင်လက်နဲ့တည်းထုတ်နေတဲ့ company တွေရှိတယ်အဲ့ဒီလက်နဲ့လူတယောက်တတ်ရင်အဲ့ဒီကုမ္ပဏီကိုတရားစွဲတာရှိလားရှိဘူးနော်တတ်တဲ့လူပဲစွဲတာလေလက်နဲ့လုပ်တဲ့ကုမ္ပဏီကဘယ်သူမှတရားမစွဲဘူးအဲ့ဒါဆိုရင်ခုနစားတဲ့လူအပြစ်ရှိတယ်ဆိုရင်စားတဲ့လူတရားစွဲခံမှာလေအကုသိုလ်ကအဲ့ဒါစားတဲ့လူနဲ့မဆိုင်အောင်သူကဒီစားတဲ့လူရှိလို့တတ်နေတယ်လို့လည်းပြောလို့မရဘူးတတ်တဲ့လူကဘာအတွက်တတ်တာလို့ဆိုသူငွေကြေးလိုချင်လို့တတ်တာဒီလူတွေကောင်းကောင်းစားကြပါစေဆိုတတ်ပေးတာမဟုတ်ဘူးဒီတန်းကရောက်ပြီးတော့သဘောဆက်ရချင်လို့တတ်တာ။အော် intention ကတခြားစီပေါ့နော်။အဲတော့ရဒီပါဒီမှာတစ်ခါလေးသွားတယ်ဘုန်းကြီးတွေကြွလာလို့ဆိုဟောဖျားပွဲတို့တန်းကလေးကတ်ဖို့ဆိုပြီးတော့ဝက်သားပေါ်လာတို့ပါတော့အဲ့လိုမျိုးကြတော့မစားရဘူးပေါ့။စားလို့မရဘူး။မအပ်တဲ့တန်းကြီး7ပါးဆိုတာတော့သူ့အကြောင်းနဲ့သူရှိတယ်အဲ့ဒါ။တန်းကနဲ့ပတ်သက်ပြီးတော့ရှင်းရှင်းလင်းလင်းမြတ်စွာဘုရားဟောထားတယ်။သို့တော့တချို့ပုဂ္ဂိုလ်တွေကြတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဖျားဟာတန်းကစားတယ်ဆိုပြီးတော့အပြစ်ဆိုကြတာတွေရှိတယ်။ခုမှဆိုတာမဟုတ်ရှိတယ်ဆိုလို့ရှိတယ်။အဲ့မြတ်စွာဘုရားကတော့အပြစ်မရှိတာကိုအပြစ်ရှိတယ်လို့ဘယ်တော့မှလက်မခံဘူး။အပြစ်ရှိရတဲ့အတိုင်းလည်းအပြစ်မရှိဘူးလို့ပြောတာလက်မခံဘူး။မရှိတာကိုရှိတယ်လို့ပြောလို့လည်းလက်မခံဘူးနော်။တိကျသေးကြတဲ့ဟာကိုမြတ်စွာဘုရားဟောလို့ရှိတယ်ပေါ့။အဲ့တော့တတ်တဲ့ငရဲကြီးတယ်လို့ဒီလိုပြောလို့မှမရတာ။ဥပမာပဲဘုန်းကြီးတို့တွေလမ်းလျှောက်သွားကြတယ်။ကိုကတော့လမ်းရယ်လို့သွားတာ။ဒါပေမဲ့ကိုခြေတော့အောက်ရောက်လာတဲ့ပုံမောတရိစ္ဆာန်တွေသေတာအများကြီးပဲ။ရဟန္တာပုဂ္ဂိုလ်လည်းပဲမသိလို့လမ်းလျှောက်သွားမယ်လမ်းလျှောက်တဲ့အနေနဲ့သွားမယ်သူ့အောက်မှာတည်သွားတဲ့အကောင်လေးရှိတယ်။အဲ့ဒါတွေပါအပြစ်ရှိတယ်လို့ဖြစ်ကုန်မှာပေါ့နော်။ဒါမှမဟုတ်ဘုရားဘာသာကျတော့ intentionally killing လို့ပြောတာ။တမင်သတ်တဲ့ဟာမှပဏာတိပါဒကထိုက်တယ်။မတော်တဆတည်သွားတာပဏာတိပါဒက။အဲ့ဒါထိုက်မယ်ဆိုရင်ဘယ်သူမှမလွတ်ဘူး။နော်။ဟင်းသီးရွက်ချက်တဲ့ဟင်းရွက်ချက်ပြုတ်ပြီးအိမ်မှာထွင်းချက်စားတဲ့လူတွေရောလွတ်လာမလွတ်ဘူး။မတော်တဆဟင်းရွက်တဲ့လေပိုးကောင်လေးတွေပါလာတာပဲသိတာမှမဟုတ်တာ။တခါတော့ဆိုဖုန်းကြီးကြောင်းတကြောင်းမှာကစွန်းရက်တွေတောက်တောက်ဆင်းပြီးတော့ချင်းထဲမှာထည့်တာ။အမနေ့ကျတော့ကိုင်းနေရအဲ့ဒီဟာကိုခင်းညွှန်ချက်ရတာ။အဲ့ဒါပဲခွေးလေးတွေကဝင်အိတ်နေကြမတွေ့မသိဘူး။မနေ့ကျတော့အဲ့ဒါမီးမောင်မောင်နဲ့ရှင်နေဦးကြိုပြီးတော့အဲ့ဒီကစွန်းရက်တွေကိုအဲ့ရှင်နေဦးတွေထည့်လိုက်တဲ့အခါမှာခွေးဟင်းညိုဖြစ်သွားတာ။ခွေးလေးတွေကရှင်နေဦးထဲရောက်သွားပြီးတော့အဲ့ဒါမျိုးတော်ဖြစ်ဖူးသေးတယ်။ intentionally killing မဟုတ်ဘူးဆိုလို့ရှိရင်တော့အပြစ်ရှိတယ်လို့ပြောလို့မရဘူးပေါ့နော်။ intentionally killing မှာအပြစ်ရှိတယ်အဲ့လိုအပြစ်ရှိမယ်ဆိုလို့ရှိရင်တော့ဘယ်သူမှလွတ်ဆရာအကြောင်းရှိတော့အဲ့ဒါကြောင့်မြတ်စွာဘုရားကဒီအကြောင်းတိတန့်ကိုတေချာဟောလို့ရှိတယ်ပေါ့နော်အဲ့တော့ဆရာဒီကကြီးအကြောင်းကတော့ခုလိုပဲမြတ်စွာဘုရားယောဂရတဲ့အခါမှာလည်းသူကုသပြီးတော့ပေးတယ်နောက်ဆုံးမှာမြတ်စွာဘုရားကကုလပုဂ္ဂလပတ္တနာပုဂ္ဂိုလ်ဆွဲကြီးညိုတဲ့နေရာမှာထူးချွန်တယ်ဆိုပြီးတော့ဣတဲ့ဘွယ်သူနဲ့ချိမြောက်ခဲ့တာဖြစ်တယ်ပေါ့အဲ့တော့ဆရာသေယောကကြီးရဲ့ဘဝဆက်ကြောင်းနဲ့သူ့ရဲ့တရားဓမ္မကတော့သူကသောတပန်ဖြစ်သည့်အတွက်ကြောင့်တရားတို့တည့်မြတ်ရထားတဲ့ပုဂ္ဂိုလ်ထင်ရှားတဲ့ပုဂ္ဂိုလ်ပဲအဲ့ဒီတရားကိုနာယူပြီးတဲ့အခါမှာဘ
ဘဝစာကြောင်းတစ်ခုသင်္ကန်းစာယူဆရာတွေယူပြီးတော့မိမိတို့ဘဝမှာလည်းပဲတရားတော်မှာလမ်းကြောင်းဖြောင်းအောင်စူးစမ်းအထောက်ကြအမှဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားပြီးဘဝကောင်းအောင်စူးစမ်းအထောက်နိုင်ကြပါစေကုန်သတည်းကြည်ချူပေးကြတဲ့ဓမ္မမစ်ဆွေသူတော်ကောင်းအပေါတော်ကိုစိတ်နှပြအစေထာဝရစေရှင်သာရှင်ကိုကြီးကျက်မှာရှင်နဲ့ပြည့်စုံနိုင်ကြပါစေ။